ပရိသတ်များအားလုံးမင်္ဂလာပါရှင်။တာယာလှပရေငုံမီတို့ရဲ့ခြေစိတ်ဝင်စားစရာပုံရိပ်တွေကိုရန်ကုန်မြို့ကွင်းခြေစိတ်ဆင်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ခန္ဓာဆိုရင်တော့2059မေလ9ရက်နေ့မှာကြာရောက်တဲ့ကမ္ဘာပန်းနိုင်ကြရောဂါတိုက်ဖျက်ရေးနေ့အထိမ်းအမှတ်အတွက်ကျင်းပတဲ့အစည်းအဝေးခန္ဓာကိုပရိသတ်တွေအတွက်တင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့ကလေ
စီဝေကိုမြန်မာနိုင်ငံဆရာဝန်အသင်းမှဥက္ကဋ္ဌဖြစ်သူပမောက္ခဒေါက်တာရီမရာစိတ်တက္ကသိုလ်တင်ရှန်ကုံရဲ့အဆုတ်နဲ့အသက်ရှူလမ်းကြောင်းစိတ်ပညာဌာနပမောက္ခဌာနမှဆရာဒေါက်တာဦးဝင်းနိုင်အထွေထွေအထွေရေးမှပမောက္ခဒေါက်တာဆောဝင်းနဲ့တကွာကလေးအထုကုဆရာဝန်များရင်ငေါအထုကုဆရာဝန်ကြီးများစုံလင်စွာတက်ရောက်ခဲ့ပါတယ်to spread asthma awareness in Myanmar children ဆိုတဲ့ကောင်းစဉ်အောက်မှာမြန်မာနိုင်ငံကကလေးငယ်အားလုံးပန်းနာရေးကြက်ရောဂါအနေနဲ့လွတ်မြောက်ဖို့အတွက်တိကျတဲ့လုပ်ငန်းစဉ်ချမှတ်ဖို့ကျင်းပဖြစ်ခဲ့တဲ့ယနေ့အခမ်းအနားရေးလှုပ်ရှားမှုတွေကိုအခုလိုသိရှိခွင့်ရခဲ့ပါတယ်ဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင်ဒီမီလာ9ရက်နေ့မှာကြာရောက်တဲ့ကမ္ဘာ့ဗန်းနိုင်ငံကျေးယောဂါတိုက်ဖြည့်ရေးနေအထိမ်းအမှတ်အတွက်ဆရာတို့အခုကျင်းပသွားမယ်အစည်းအဝေးကနေပြီးတော့ဘယ်လိုမျိုးရှိလုပ်ငန်းစဉ်တွေချမှတ်သွားဖို့ရှိရဲဆိုတာသိပါရစေရှင်တကယ်တော့ဒီနေ့ asthma day ကိုအထိမ်းအမှတ်ပြုပြီးတော့ပေါ့နော်ဆရာတို့ဒီမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေထဲမှာရှိတဲ့ဗန်းနိုင်ငံကျေးယောဂါတွေကိုဘယ်လိုများပို့ပြီးတော့ထိရောက်တဲ့ကုသမှုတွေပေးနိုင်မလဲဆိုတဲ့အကြောင်းကိုဆွေးနွေးကြမှာဖြစ်ပါတယ်အဲ့တော့ကျေရွှေဆံဝင်ဘက်ကနေပြီးတော့ဒီ asthma ကိုမြင်တဲ့အခါကျတော့ဗန်းနိုင်ငံကျေး asthma ခေါ်တော့ပေါ့နော် asthma ကိုမြင်တဲ့အခါမှာပြည်သူလူထုတရာအယောက်တရာရှိရဆိုလို့ရှိရင်9ယောက်ကနေ10ယောက်လောက်က asthma လို့ခေါ်တဲ့ဗန်းနိုင်ငံယောဂရှိကြတယ်ဒါပေမဲ့ဒီယောဂကိုကောင်းကောင်းယောဂရှိလို့ရှိမှမသိကြဘူးပေါ့နော်ဒီလိုပဲကုသတဲ့နေရာမှာလည်းအားနည်းချက်တွေရှိတယ်ပေါ့အဲ့ဒါကိုကျေရွှေကယောဂတွေဖော်ထုတ်မယ်နောက်ပြီးတဲ့အခါမှာကုသတဲ့နေရာမှာလည်းအစဉ်တန်းမိမိကုသမှုခံယူနိုင်ဖို့ကုသမှုပေးခြင်းနဲ့ပေါ့နော်အဲ့ဒီအတွက်ဆရာတို့ဒီသူခုဆရာဝန်တွေတာဝန်ရှိတဲ့တွေအားလုံးကစူးစီးပြီးတော့ရှေ့ဆက်ပြီးတော့ပြည်သူလူထုချမ်းသာရေးဆောင်ရွက်မှုကိုဘယ်လိုမြင့်တင်မလဲဆိုတဲ့အကြောင်းပေါ့နော် asthma care နဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်ဟုတ်ကဲ့မြန်မာနိုင်ငံမှာဗန်းနိုင်ငံကျေးယောဂါပပပြဖို့အတွက်ပေါ့နော်အားလုံးဝိုင်းပြီးကြိုးပမ်းတဲ့အခါမှာဆရာတို့ပညာရှင်တွေဘက်ကရောဒီပြည်သူတွေဘက်မှာအခုလိုမျိုးအခြေခံဘုဒ္ဓတရားကြီးသိရှိအောင်လို့ဘယ်လိုမျိုးပြန့်နှံ့ပြီးတော့ဆောင်ရွက်သွားမလဲဆိုတာကိုလည်းသိပါရစေရှင်ဗန်းနိုင်ငံကျေးယောဂါမျိုးကြောင့်လည်းဖြစ်တတ်တယ်မျိုးရိုးအခန့်ရှိထားတဲ့သူမှာပတ်ဝန်းကျင်နဲ့လှုပ်ဆောင်မှုတွေရှိတဲ့သူကြောင့်လည်းပို့ပြီးတော့ယောဂကြွလာတတ်တာရှိတယ်ပေါ့နော်။ဒါနဲ့ပတ်သက်ပြီးကုသတဲ့ကုထုံးတွေကခင်မိတဲ့ကုထုံးမှာဥပမာအဖြစ်ရှူစည်းလို့ဆံမျိုးတွေပေါ့နော်။ဒါတွေလည်းရှိတယ်ပေါ့။အဲ့တော့ဒီချက်တီကိုပြည်သူလူထုကတိတိကျကျသိဖို့အတွက်ကသူတို့ရဲ့ awareness ပေါ့ဒီယောဂနဲ့ပတ်သက်ပြီးတော့ယောဂအကြောင်းနောက်ကကုသတဲ့အခါမှာကုထုံးတွေအကြောင်းဒါတွေကိုသိစေချင်တယ်ပေါ့။သိသွားပြီးတော့မှသူတို့ကဘယ်လိုနေရာတွေကိုသွားပြီးကုသမှုခံယူရမလဲ။ဘယ်လိုသူတွေကနေကုသမှုကိုတည်ချပေးနိုင်မလဲဆိုတဲ့ဥစားလေးတွေကိုဆရာတို့ကပြန်ပွားအောင်လုပ်ဖို့ပါ။ဟုတ်ကဲ့ဖြစ်ပေါ်တဲ့အခြေခံအကြောင်းရင်းတွေထဲမှာဒီဗန်းနိုင်ကျေးယောဂါနဲ့ပတ်သက်ပြီးတော့အခြေခံဘုဒ္ဓတရားနည်းရဲ့အတွက်ဖြစ်တာဆိုတော့အခုလိုမျိုးပြည်သူတွေဘက်ကနေပြီးတော့အခြေခံဘုဒ္ဓတရားကြီးများအောင်လို့ပေါ့နော်ဘယ်လိုမျိုးဆောင်ရွက်သွားဖို့ကောင်းလဲဆိုတဲ့အပိုင်းကိုလေးဆရာအကြံပေးပေးပါအောင်ရှင်ဗန်းနိုင်ကျေးလို့ခေါ်တဲ့ asthma ယောဂါကတော့အမြင့်ပြတ်အောင်လုပ်လို့ရတဲ့ယောဂါတစ်ခုတော့မဟုတ်ဘူးခွဲ့ဒါပေမဲ့သူ့ကို control လို့ခေါ်တဲ့ထိန်းချုပ်လို့ရအောင်လုပ်နိုင်တဲ့အခြေအနေတော့ရှိတယ်ပေါ့ဆိုတဲ့တော့ကလူနာတယောက်ကယောဂါတော့ရှိနေမယ်တိုးတော်လည်းပဲယောဂါလက္ခဏာကိုမခံစားဘူးပေါ့စီးတော့တောင်းနေရမယ်ရှူနေရမယ်တော်တော်လေးပဲယောဂလက္ခဏာမခံစားဘူးဆိုတဲ့အခြေအနေမျိုးဖြစ်အောင်တနည်းအားပြောမယ်ဆိုရင်ကျန်းမာတဲ့သူတယောက်အနေနဲ့နေနိုင်အောင်ပေါ့နော်အဲ့လိုတော့ကျွန်တော်ဆရာတို့ကလုပ်ပေးနိုင်မှာပေါ့နော်အဲ့ဒီအတွက်ကတော့သူတို့အသိပညာကျွယ်ဝလာဖို့ပထမဆုံးမြင့်တင်ပေးရမှာဖြစ်ပါတယ်နောက်ပြီးတဲ့အခါမှာယောဂသမတ်တဲ့ဆရာဝန်တွေဘိုင်းကလည်းပို့ပြီးတော့တိကျတဲ့ယောဂသမတ်မှုတွေကိုလုပ်ပေးရမှာဖြစ်ပါတယ်နောက်ကကုထုံးအနေနဲ့ကလည်းအဲ့လိုပါပဲကုထုံးအစင်းမြင့်တဲ့ကုထုံးများပေါ့နော်နောက် world standard ပေါ့နော် international standard မြင့်တဲ့ကုထုံးများကိုဆရာတို့ပေးဖို့အတွက်ကကျန်ဝင်ချင်းချင်းကျမိုင်တို့ကချင်းချင်းမှလည်းပြန်ပြီးတော့ညီနိုင်ပြီးဆောင်ရမှာဖြစ်ပါတယ်ဟ
โอเคเออดีมีอาภาพเป็นนาราชิพี่อะไรสวยจังเลยอ่ะที่ป้านายจะเนี่ยปัตตะเปียวเงี้ยเซ็งกันเลยค่ะคลีเดียพี่ป้าแกอ่ะสอจังเนี่ยอยู่มาป้านายจะโยกันเนี่ยปัตตะเปียวที่กันบูตุได้ชิบูด้วยส่วนที่เองจะมาเก่าป่ะเนาะคลีเดียจังมาอันนี้เนี่ยสอจังมาติดใจไปเรื่อยเสียเสียมาอีกเป็นไงอ๋อที่โยกันเนี่ยปัตตะเปียวคลีเดียที่ชิอังรู้ปลุ่มยูปลุ่มปีบุรุษเลยสวาวเลยเสียเช่นปีบีวางเช่นคลีเดียมาที่ยิ่งจะป้านายพี่เดียวสาวแต่
ตามันดูเขาเนี่ยได้ไหมพี่นี่แม่ก่อนเนาะอะไรมีพี่ลาบุตรเชื่อว่าลูกพี่ไหนแม่ลูกเชื่อว่ามีอะไรนะบอกไอ้เราเชื่อมาดีอะไรจังเชื่อดีเชื่อมาดีนี่เนี่ยเลยกูอยากจะเอาหน้าเนี่ยตอนนี้ลุงนี่จะรู้ส่วนนี่เนี่ยเชิงกันแล้วจุดมาตุลุมาเล็กน่าดีสิได้ที่ดีมันเนี่ยบอกอ่ะที่สิได้ด้วยจะเอาหมดหรือเปล่าโอ้ด่ารู้พี่แต่ปัญหาเนี่ยจุดเลยเขาเรียกว่าลุงเนี่ยพี่อะไรโอ้เบสิกาโอ้ตัวอะไรโอ้อะไรเขาเร
ပနိုင်ကြယောဂါယောပပြဖို့အတွက်ပေါ့နော်ဘယ်လိုတွေကာကွယ်ရမလဲဆိုတဲ့ဒီအစည်းအဝေးကိုကျင်းပမှာဆိုတော့ဒီနေ့အစည်းအဝေးအနေနဲ့တက်ဆက်ပြီးသူတွေအတွက်ပနိုင်ကြယောဂါကာကွယ်မှုနဲ့ပတ်သက်ပြီးတော့ဆရာအမှားစကားလေးပြောပြပါအောင်ရှင်ပနိုင်ကြကဒါပေမဲ့ဖြစ်အောင်ဆိုတဲ့ဥစ္စာကာကွယ်လို့ရဖို့ဆိုတော့ကျွန်တော်မျိုးတို့မသိကြဘူးပေါ့ဒါပေမဲ့ပနိုင်ကြရှိရယ်ဆိုရင်သိဖို့လ
ပြီးတော့ဒီနေ့အဲ့ဒီအသိပညာရသွားအောင်ဆရာတို့ကအရင်ထက်ကလည်းလှုပ်တော့လှုပ်နေတယ်ဘယ်လိုလှုပ်လဲဆိုတော့ဟောပြောဝေးတွေလှုပ်တယ်ဇာနယ်မဂ္ဂဇင်းတွေကနေပြီးတော့စောင်းမိုင်းတွေရေးပြီးတော့ဆရာတို့ပြီးသူပညာပေးလုပ်ငန်းတွေလုပ်ပါအဲ့ဒါကိုပို့ပြီးကျေပြန်ဆရာတို့ပို့ပြီးတော့လှုပ်ဆောင်သွားနိုင်မယ်လို့ထင်ပါတယ်ဒီစီဝေးဘက်မှာတော့ဆရာတို့ရုတ်မက်တ်ခေါ်တဲ့ဟုတ်လား
ပေါ့နော်ဖြစ်လာအောင်ကျွန်တော်ဒီကျမရဲ့ဆောက်ရုံမျိုးပြီးနေအောင်ဆက်လို့ကြိုးစားကြမှာဖြစ်ပါတယ်လို့ပြောကြပါတယ်Yeah, my name is Rama Subramanian. I'm the country manager for Zydus Cadila. Yeah, thank you. Like Zydus, as you know, like is one of the largest pharmaceutical company operating in this country since last 18 years. And the purpose of today's meeting is to create an awareness about asthma. Like the first Tuesday of May is celebrated world over as Asthma Day. And asthma, as you know, is a very chronic disease affecting both children and adults. And it reduces the productivity of the individuals. So we thought like we must, as a responsible pharmaceutical company, to bring a lot of awareness about asthma. And we requested the professor of chest and our MMA president, can we not do a program to have a steering committee? The steering committee involves all the chest specialists and the consultants like Professor Zoliong, Professor Newton. So they're going to really give guidance how to create awareness about asthma. So this meeting would make a roadmap to how we can generate awareness about asthma and what pharmaceutical company should know, what doctors should do to creating awareness about asthma. See, this even like people should know that somebody suffering from asthma, they should know that asthma can be controlled well and they can have a very normal life. And there are a lot of myths about asthma, I'm sure, during the public talk and guidance of doctors would clear all these myths about asthma. ခန္ဓာစာမှာတော့မြန်မာနိုင်ငံဆရာဝန်အသင်းမှဥက္ကဋ္ဌပါမောက္ခဒေါက်တာရီမရာမှာအစည်းအဝေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်နဲ့တိုက်တွန်းစကားတွေကိုပြောကြားပေးခဲ့ပါတယ်။အိမ်နောက်မှာတော့စိတ်တက်ကတူတဲ့အဆုတ်နှင့်အသက်ရှူလမ်းကြောင်းဆေးပညာဌာနပါမောက္ခဌာနမှဆရာဒေါက်တာဦးဝင်းနိုင်မှကျေးဇူးတင်စကားပြောကြားခဲ့ပါတယ်။ရှင်နေချင်းပါတဲ့ကဗတ်ပန်းနိုင်ချက်ယောဂတိုက်ဖြည့်ရင်းနှင့်အထိမ့်မှအခမ်းအနားကိုတော့ဆရာဝန်ကြီးများပါမောက္ခသမားတော်ကြီးများအပြင်
အသက်ရှင်လမ်းကြောက်ကုသမှုဆိုင်ရာဆေးဝါးကုန်ပစ္စည်းများရဲ့ဖိတ်ကြားထားတဲ့ကိုယ်စားလှယ်များလည်းတက်ရောက်ခဲ့ပြီးယနေ့ခန္ဓာပြင်းများမှုကိုဆိုင်လက်စ်ကပံ့ပိုးကူညီထားတယ်လို့သိရပါတယ်။ ကာကွယ်တားဆီးမှုဖြင့်ဖြစ်ပွားနေစဉ်နှုန်းတွေကိုရောချဖို့အတွက်လဲကုသမှုပိုင်းဆိုင်ရာဆောင်ရွက်မှုတွေကိုလဲအခုလိုမျိုးရှင်းလင်းစွာနှိမ့်နှောက်ပြလဲခဲ့ကြပါတယ်။ပန်းနိုင်ကြရောဂါကိုကာကွယ်တားဆီးခြင်းဟာကလေးငယ်တွေကြားမှာဗဟုသုတအနေနဲ့တုံးဝင်ပြန့်နှံ့သွားဖို့အတွက်လဲဆွေးနွေးအဖြစ်ရှာခဲ့ကြတာကိုအခုလိုတွေ့ရမှာပါ။ ဒီနေ့ခန္ဓာကိုယ်ကြည့်ရှုခြင်းအဖြစ်ပညာရှင်တွေဘက်ကလည်းအခုလိုမျိုးယောဂါဆိုကိုမဖြစ်ခင်ကကာကွယ်တားဆီးနိုင်ဖို့အတွက်အစွမ်းကုန်ကြိုးပမ်းနေတာကိုတွေ့မြင်ခဲ့ရသလိုကြည့်ရှုသူပြည်သူများဘက်ကလည်းပန်းနာရေးကြက်ယောဂါနဲ့ပတ်သက်တဲ့ဗဟုသုတတွေရှာမိရင်သိရှိထားတဲ့အကြောင်းအရာတွေကိုပတ်ဝန်းကျင်ကိုဖြန့်ချိရင်းနဲ့ပန်းနာရေးကြက်ယောဂါဆိုကြီးကိုတွန်းလှန်နိုင်ပါစေကြောင်း